ဟုတ်ပြီတမန်တော်ဝတ္ထုသုံးပေါ့နော်ဆိုတော့တမန်တော်ဝတ္ထုသုံးမှာဆိုတော့တမန်တော်ဝတ္ထုတက်မှာကနိုင်ငံတော်အကြောင်းကိုရက်40လုံးလုံးသုံးတင်တယ်အဲ့ဒီနိုင်ငံတော်ရဲ့အခွင့်အာဏာကိုပုံဖော်ဖို့အကောင့်တွေဖော်ဖို့ဖြစ်တယ်အဲ့ဒီနိုင်ငံတော်ရဲ့အခွင့်အာဏာကိုစုဝေးနေမဲ့ယုံကြည်သူအစုဖြစ်တဲ့ခရစ်တော်ခန္ဓာကိုယ်ဆိုတဲ့အသင်းတော်အတ္တနဲ့ပုံဖော်မှာဖြစ်တယ်အဲ့တော့အဲ့ဒီအသင်းတော်အတ္တထဲမှာဘုရားသခင်နိုင်ငံတော်ရဲ့အခွင့်အာဏာကိုမှန်ကန်စွာပုံဖော်ပြီးခြင်းကိုလှုပ်ဆောင်ပေးမယ်ပထမအဦးဆုံးဝိညာဉ်တော်ဆင်းသက်လာခြင်းကအဓိကကြတယ်နော်အဲ့ဒါတမန်တော်ဝတ္ထု1နဲ့2တော့ဝိညာဉ်တော်ဆင်းသက်လာပြီးတဲ့အခါမှာတော့ဂျူးလူမျိုးတွေကသူတို့နားမလည်အံ့ဩတဲ့အရာရှိတာပေါ့နော်အဲ့ဒါကိုတော့ပေတရုကတေချာပြန်ရှင်းပြပြီးတော့မှသူတို့နားလည်သဘောပေါက်လက်ခံသွားတဲ့အခါမှာသူတို့ညာတကယ်ပဲယေရှုခရစ်ကိုမြေကတူရှင်နေနဲ့အရှင်သခင်နဲ့ယုံကြည်လက်ခံလာပြီးတော့အဲ့ဒီအချိန်ကနေစပြီးတော့ယုံကြည်သူဂျူးယုံကြည်သူတွေပေါ့နော်ဂျူးယုံကြည်သူတွေဟာယုံကြည်သူချင်းချင်းတမန်တော်တွေနဲ့စုပေါင်းနေထိုင်ခြင်းဒါယဖွဲ့ခြင်းတုန်တင်ခံခြင်းခရစ်တော်ကိုမျှဝေတောင်းဆောင်ဆက်ဆံခြင်းစီမံကိန်းအတွက်အတူတူကသဘောတူဆုတောင်းခြင်းအဲ့ဒါအတင်းတော်စာပြီးတော့အစပြုလာတဲ့အခြေအနေပေါ့နော်တနည်းအားဖြင့်တော့ဘုရားနိုင်ငံတော်ရဲ့အုပ်စိုးခြင်းအာဏာဇက်ကိုဟိုစပြီးတော့မှပုံဖော်တဲ့အနေထားအစပေါ့နော်အဲ့ဒါတမန်တော်1နဲ့2တော့တမန်တော်3လည်းရောက်လာရောအဲ့ဒီအသင်းတော်စတဲ့အခြေအနေမှာဖြစ်ပျက်လာတဲ့လက္ခဏာလေးတွေပေါ့နော်ပေါ်ပေါက်လာတဲ့ဖြစ်ပေါ်လာတဲ့လက္ခဏာတွေပေါ့နော်ဖြစ်ပြတဲ့ဆိုတာကတော့မကောင်းတာဖြစ်ပြတာမဟုတ်ပဲねဝိညာဉ်တော်ရဲ့နေရာရလှုပ်ဆောင်ခြင်းနဲ့ယုံကြည်သူတွေရဲ့တမန်တော်တို့နဲ့အတူစုဝေးပေါင်းတင်တွင်တင်ခံခြင်းဒါယဖွဲ့ခြင်းခရစ်တော်ကိုမြည်ဝဲစားသုံးခြင်းနဲ့ဆုတောင်းခြင်းအလယ်မှာဖြစ်လာတဲ့အသင်းတော်ရဲ့လက္ခဏာသဘောတဘာဝတိုးတက်လာတဲ့လက္ခဏာဘောဓဘာဝလေးပေါ့နော်အဲ့ဒီကြောင့်မြင်ရတယ်အဲ့တော့တမန်တော်ဝတ္ထုအခန်းကြီး3တခန်းလုံးကိုဒီကနေ့မပြောဘဲနဲ့ကျွန်တော်တို့အဒီပထမပိုင်းခန်းကြီး3အငယ်1ကနေ7မှာရှိတဲ့အဖြစ်ပြက်ပေါ့နော်အဲ့ဒီအဖြစ်ပြက်ကိုပဲပြောသွားမယ်အဲ့ဒီအဖြစ်ပြက်ထဲမှာဘာကြောင့်ဒီအဖြစ်ပြက်ဖြစ်လာလဲဘယ်အချိန်မှာဖြစ်လာလဲဘယ်သူပုံမှာဖြစ်လာလဲဘာကြောင့်ဖြစ်လာတယ်လဲဒီကကတော့ဖရာရဲ့ဝိညာဉ်တော်ဟာယုံကြည်သူအလယ်မှာတနည်းအားဖြင့်ဥဆောင်ဥရတော်ပြုတော်ပေတရုယောဟန်ယာကုပ်တို့အားဖြင့်ဖရာဟာနေရာရလာတဲ့အခါမှာတော့ယုံကြည်သူတွေစုဝေးတဲ့အလယ်မှာဖရာရဲ့တကူနမိတ်လက္ခဏာဖရာရဲ့အသက်ရဲ့သဘောတဘာဝယေရှုခရစ်ရဲ့နာမဟာဘလောက်တောင်မှအံ့ဩဖွယ်ကောင်းတယ်လေဆိုတော့ကိုလက်တွေ့မြင်ရတဲ့တသက်လက္ခဏာဖြစ်တယ်နော်တော့ဒီဂျမ်ပိုက်တွေကိုတော့မဖတ်တော့ဘူးအခန်းကြီး3အငယ်1ကနေ7မှာပါတဲ့အဖြစ်ပြက်အဲ့ဒီအဖြစ်ပြက်ကနေရာကဗိမ္မာန်တော်မှာเนาะဖြစ်ပြက်အဲ့ဒီအဖြစ်ပြက်မှာတကူနမိတ်လက္ခဏာခံစားတဲ့သူကအမိဝန္ဒင်းတွေကချင်းမစွန်တော်သူเนาะမိဝန္ဒင်းတွေကချင်းမစွန်တော်သူဘယ်နေရာမှာလဲဗိမ္မာန်တော်မှာတော့ဟုတ်ပဲဒါပေမဲ့နေရာတိတိကျကျတင့်တယ်တကားနော်တင့်တယ်တကားမှာသူကဘာလုပ်နေလဲတကားနာမှာထိုးသူကိုထားလိသူသူအမြဲတမ်းဒီတကားနာမှာလာပြီးတော့ပြုတဲ့အလိအလာတစ်ခုရှိတယ်နော်အဲ့ဒီအလိအလာတစ်ခုကသူကဘာလာလောက်တာလဲဆိုရွှေငွေလိုခြင်းလို့အဲသူကအဲ့ဒီမှာလာနေတာနော်ရွှေငွေလိုခြင်းတဲ့အနေနဲ့ဒီတင့်တယ်တကားနာမှာသူလာပြီးတော့သူကိုလာချထားလေသူကလည်းအဲ့ဒီမှာတောင်းစားလေးနော်မျော်လင့်လေးရှိတယ်အလေးလာလေးတခုဒါပေမဲ့အဲ့မှာယေရှုရဲ့နာမကြောင့်မို့လို့နမိတ်လက္ခဏာနဲ့အာဩပွဲထူဆန်းတော့အမှုဖြစ်သွားတယ်မိဝနဲ့ကချင်းမစွန်းတော့သူတင့်တယ်တကားထားလေးရှိတယ်ရွှေငွေယေရှုခရစ်နာမဆိုရက်စကလုံးအရင်တော့က
ကျွန်တော်ဟိုကြာပါပြီเนาะကျွန်တော်ပြောင်းလဲစားမှာစင်ကျင်ဘူးတဲ့အရာကတော့ပြိမှန်တော်ကိုလာတဲ့လူ၅မျိုးပေါ့ဆိုတော့အဲ့ဒါတွေကကျွန်တော်တော်တော်များများအချိန်မှာပြောခဲ့ဘူးပြီတချို့လည်းမကြာဘူးတချို့တော့ခဏခဏကြာဘူးရယ်เนาะအဲ့ဒီအကြောင်းကကျွန်တော်စပြောင်းလဲစားမှာခွာယူတယ်ပြိမှန်တော်ကိုဘယ်သူလာလဲတကောင်းစားလာတယ်ပြိမှန်တော်ကိုဘယ်သူလာလဲเนาะတကောင်းစားကိုလာပို့တဲ့သူလာတယ်ဗိမာန်တော်ကိုဘသူလာလဲယုံကြည်သူတွေလာတယ်ဗိမာန်တော်ကိုဘသူလာလဲတရားဟောဆရာတွေလာတယ်ဗိမာန်တော်ကိုဘသူလာလဲပေတရုယောဟန်ဆိုတဲ့တမန်တော်တွေလာတယ်အေးအဲ့ဒီလူတန်းစား၅မျိုးဗိမာန်တော်လာတယ်ဗိမာန်တော်မှာပါလာလှုပ်လဲတကောင်းစားရလာမရှိခိုးဘူးဘုရားကိုရှာဖို့လာတာမဟုတ်ဘူးပစံတောင်းဖို့လာတာတော့ပစံတောင်းတာပစံရလာရတဲ့အခါလည်းရှိတယ်မရတဲ့အခါလည်းရှိတယ်ဒါပေမဲ့သူကတပတ်လာလဲတတောင်စားတပတ်လာလဲတတောင်စားပဲဘယ်တော့မှမပြောင်းလဲသွားဘူးဆိုတော့ကျွန်တော်အဲ့မှာဆင်ခြင်ပြီးတော့လာတယ်ပြီးတော့သူ့ကိုလာပို့တဲ့သူတွေကလည်းသူ့ကိုဘယ်မှာလာပို့လဲဗိမာန်တော်မှာလာပို့တယ်ဘာလာလှုပ်ခိုင်းတာလဲသူတို့ကိုယ်တိုင်ကယေရှုကိုမပြဘူးသူတို့ကိုယ်တိုင်ကဗိမာန်တော်သွားဘာတက်လို့လဲသွားတောင်စားဒီအဲ့လို့တင်ပြီးတာငွေချင်းမိတ်ဆွေတွေကလည်းပဲနော်ယေရှုကိုမပြပေးပဲနဲ့ယေရှုကိုဟိုဝန်မခံစေပဲနဲ့ပတ်စံမဲ့သွားရှာခိုင်းတာဒါမှလည်းပြိမ္မာန်တော်မှာဘာဖြစ်လို့သူတို့ဒီလိုလုပ်လဲနော်သူတို့ကိုယ်တိုင်မှခရစ်တော်မှမသိတာသူတို့လည်းပတ်စံမဲ့ညွန်ပြတာပေါ့ဟောဒါဆိုရင်လာတဲ့နေရာကကောင်းလားကောင်းတဲ့ပြိမ္မာန်တော်နော်လာတဲ့အချိန်ကလားမှန်တယ်အချိန်နောက်ကျရင်မဖြစ်ဘူးအချိန်နောက်ကျရင်လူတွေမရှိပတ်စံမရဘူးဘာလာလောက်တလေဘာစိတ်ထားနဲ့လာတလေပစံလိုခြင်းလို့လာတယ်ဝမ်းစာအတွက်လာတယ်ခရစ်တော်ကိုမြင်ခြင်းလို့လာတာမဟုတ်ဘူးပိုးတဲ့သူတွေကကောဘယ်နေရာလာလဲဗိမာန်တော်လာတဲ့နေရာမှာဘယ်အချိန်လာလဲအချိန်မှန်လာတယ်ဘာလာလောက်တာလဲကောင်းမှုကုသိုလ်တော်လာလောက်သေးတာသူတပောက်ကူနေတာဒါပေမဲ့သူတို့စိတ်ထားကပါလေခရစ်တော်ကိုပြတဲ့စိတ်ထားမဟုတ်ဘူးလူတွေကိုပြတဲ့စိတ်ထားနောက်ယုံကြည်သူတွေလာတယ်ယုံကြည်သူဘယ်နေရာလာလဲနေရာမှန်တဲ့ဗိမာန်တော်အချိန်မှန်လာတဲ့သူတို့တွေလည်းနော်အဲ့တော့အဲ့ဒီထဲမှာတော့တချို့ယုံကြည်သူတွေကဟိုတချင်းဆိုပြီးမှသွားမယ်ကွာတချင်းဆိုတာငါနဲ့မဆိုင်ဘူး prison ship ပြီးမှသွားမယ်ကွာဆိုတာမျိုးတွေရှိတာပေါ့နော်အဲ့အဲ့လိုမျိုးတွေပေါ့အဲဆိုတော့နေရာမှန်နဲ့အချိန်မှန်နဲ့ဘာလာလောက်လဲသူတို့တွေဗိမာန်တော်လာတဲ့ခါမှာယုံကြည်သူတွေကငွေလာစွန့်ကြဲတာအဲသူတို့ငွေဝယ်ပေးတာသူတို့ကိုယ်တိုင်ဗိမာန်တော်လာပြီမဲ့သူတို့ကိုယ်တိုင်ယေရှုခရစ်ကိုမပေးတတ်ဘူးစိတ်ထားမနေတယ်အဘသူလာသေးလဲတရားဟောဆရာလာသေးတယ်တရားဟောဆရာတွေကပြောမလားလဲနေရာမနဲ့အချိန်မနဲ့ဘာလို့လဲတရားဟောတဲ့တရားဟောပြီမဲ့တရားစားမှမပြောင်းလဲသွားတာဘာမှမထူးဘူးလေသူတို့တရားသာအကြီးကျယ်ပညာပြပြီးဟောနေတာတရားစားကဘာခရစ်တော်လည်းမရတော့တပတ်တပတ်သူ့မှာပတ်စံပဲလိုချင်သွားတယ်ဆိုတော့တင်ရဘယ်လူတန်းစားလဲနောက်ဆုံးလူတန်းစားပြီးတဲ့တမန်တော်ပေတရုနဲ့ယောဟန်ဘာလာလောက်တလေဗိမာန်တော်နေရာမှန်နဲ့အချိန်မှန်နဲ့ဘာလာလောက်တလေတရားလာဟောဖို့တော့မဟုတ်ဘူးနော်သူတို့ပညာပြဖို့တော့မဟုတ်ဘူးသူတို့ကိုတွေ့တဲ့တကောင်းစားကသူ့တော့တောင်းမှာပဲသူတို့ဘာပေးလိုက်တရားဟောချက်မပေးလိုက်ဘူးသူတို့ယေရှုပေးလိုက်တယ်ဘာဖြစ်လို့လဲသူတို့မှာယေရှုရှိလို့ပေါ့ဒါဆိုရင်သင်ဘယ်လူတန်းစားလဲစဉ်းစားဖို့ဆိုပြီးတော့ကျွန်တော်ပြောဘူးလေနော်ရင်တော့အဲမဲ့အခုဒီနေ့ပြောမယ့်အရာနော်မိဝန်တွင်တဲ့ကခြေမစွမ်းတော်သူနော်ဘယ်နာမှာလဲတင့်တယ်တကား beautiful gate လို့ခေါ်တယ်တင့်တယ်တကားနာမည်ဝါမိုက်တယ်နော်တင့်တယ်တကားအလွန်လှပတဲ့တကားပေါ့တင့်တယ်တကားနာမှာလေတကားလှရင်လူလဲလှဟိုလှပတဲ့အရာမှာလှပတဲ့အချင်းကြီးရှိတာပဲလိုချင်တယ်လေလူဆိုတာတင့်တယ်တကနာမှာအခုကဘယ်လိုဆိုတတောင်စားရောက်နော်မအဆက်ဘူးပေါ့အဲ့လိုဖြစ်နေတာတကနေရာကတော့တင့်တယ်တကကပဲရှိနေတဲ့လူကအေးတခါတလေမှာကျွန်တော်တို့ကနော်နေရာလိုက်လူလဲလာရမယ်လို့ထင်နေတာနော်နေရာလာတိုင်းမလာတဲ့အခြေအနေတွေအများကြီးရှိတတ်တယ်နာမည်ကတင့်တယ်တကဖြစ်ပေမဲ့လာပါတဲ့လူတွေမရှိဘူးအဲ့ညမှာဘာလို့ရှိနေလဲတတောင်းစားရှိနေတာเนาะဂိတ်လိုက်ရင်အလုံးလာဖို့မျောလင်းကြတာလူကအဲ့ဒီတကားလေးလိုက်အလုံးလာဖို့မျောလင်းကြတာเนาะအချင်းနေ
မလဘူးလူလည်းမလဘူးဘဝလည်းမလဘူးလူရောစိတ်ရောဆင်းရဲနေတယ်အနေနဲ့ဆုတ်နေတယ်တကားပဲလာတာဘာထူးလဲဘာမထူးဒီတကားကြီးကနော်ဘလောက်ပဲကြက်တွေရှိပြီးတော့ရွှေတကားငွေတကားဖြစ်ပါစေဒီကနေ့အဲ့ဒီမှာရှိနေတဲ့လူကနော်ပထောင်စားဖြစ်နေတာကျွံဖြစ်နေတာနော်ဘယ်တကားကောင်းလဲဘာတကားဆိုတာအကြီးမကျူသူကဘယ်တကားဖြစ်လို့ဆိုအသွေးတုတ်ထားတဲ့တကားဖြစ်ပေါ်ကြီးကြီးတကားထုတ်တကားတိုင်းနော်ဒီကနေ့ရွှေတကားငွေတကားနဲ့သင်ဟာတောင်းစားနေတော့တကားဘလောက်ပဲလာနေပါစေအချီးနှီးပါပဲလို့နော်ဒါကြောင့်လပတဲ့တကားကြောင့်မလို့ဘဝတော့မလသွားပါဘူးလပတဲ့တကားကဘဝကိုလပစီတာမဟုတ်လပတဲ့ဂိတ်နားမှာခရစ်တော်နဲ့တွေ့မှာတင့်တယ် beautiful gate ဆိုတဲ့နာမည်အတိုင်းလပသွားဖို့ရှိတယ်တကားကလပစီတာမှမဟုတ်ဘူးเนาะခရစ်တော်ကလပစီတာဖြစ်တယ်အကြောင်းမလို့ဒီကနေ့ beautiful gate လို့သာပြောပေမဲ့ beautiful gate နားမှာเนาะဟိုတတို့သမီးလာလာမရှိဘူးဖြစ်နေတာ beautiful gate နားမှာတတောင်းစားပဲရှိနေတာတော်သေးတာဗောเนาะအဲ့ဒီ beautiful gate မှာမြင်ရတဲ့ beautiful gate မှာမမြင်ရတဲ့ယေရှုဆိုတဲ့တကားကိုမြင်ဖို့အရေးကြီးတယ်မြင်ရတဲ့ဂိတ်မှာတင်နေပြီမဲ့မမြင်ရတဲ့တကားအစ်စ်ဖြစ်တဲ့ခရစ်တော်နဲ့တင်ထိတွေ့သွားဖို့လိုတယ်ဒီနေ့ကျွန်တော်တို့ကအဲ့ဒီမြင်ရတဲ့နော်လူတွေကဘာလို့ခြင်းလဲဆိုတော့ beautiful city နော် view လပတဲ့မြို့လပတဲ့နေရာလပတဲ့ beautiful lakeလာပါတဲ့ကံလေး beautiful weather နော် beautiful wife beautiful car beautiful house အဲ့ဒါတွေဒါရှိနေတာနော်စစ်မှန်တဲ့ beauty မရှိတဲ့သူလောကမှာအပြည့်ပဲဘာဖြစ်လို့လဲဆိုတော့အိုးရင်တော့ကဆရာသိင်ရေးတဲ့စာရေးဖူးတဲ့စာတော့ရှိတယ်မဘရူနိုင်းဘရင်အဲ့ဒီဘရင်အခုရှိတယ်လားမရှိတယ်လားမသိဘူးအញ្ញချမ်းသာတယ်အဲ့မဲ့ဒီနောက်ပိုင်းမှာလည်းကျွန်တော်ဖတ်ပြရဲအဲ့ဒီဘရူနိုင်းဘရင်ကဘလောက်ချမ်းသာလဲဆိုတော့ကမ္ဘာမှာရှိတဲ့တကက်ဈေးအကြီးဆုံးကားတွေသူ့မှာလေဥမာ Mercedes လား Ferrari လားဟို Lamborghini လားအဲ့လိုမျိုးတွေအမျိုးအစားပေါင်းနာမည်ကြီးအမျိုးအစားတွေကတစ်မျိုးတစ်မျိုးဆိုအနည်းဆုံး20 30ဆိုတာသူစီမှာရှိနော်အာကား crazy ပေါ့အမေရှာတင်ကြီးတဲ့စာအုပ်မှာတော့အဲ့ဘရူနိုင်းဘရင်ကတဲ့သူ747တော့အခုအဲ့လေရင်တော့မသုံးတော့အရင်တော့အရင်နာမည်ကြီးတာပေါ့နော် 747 inch ပိုင်းနေတဲ့အဲ့ဒီလေရင်ကိုသူကတစ်စင်းလုံးရွှေနဲ့ပြန်လုပ်ထားတော့အော်ဒါမာလို့ရတယ်လေဘလောက်ချမ်းသာလဲဆိုတော့ဒါပေမဲ့တဲ့သူဘလောက်ပဲချမ်းသာပိုင်ဆိုင်မှုဘလောက်ပဲရှိရှိတဲ့သူဘဝမလောက်ဘူးကုလို့မရတဲ့ယောဂရှိနေတယ်နော်အကြံလို့ကိုပိုင်ဆိုင်ထားရရကိုရှိတဲ့အနေအရာဘလောက်ပဲလပပြီးတော့ခန္ဓာထေဝနေပါစေအဓိကကတော့စစ်မှန်တဲ့လပခြင်းဟာအထက်ကဖြစ်တယ်အထက်ကမလိုက်ရင်တော့ရှိတဲ့အရာတွေကနော်ဘာမှကိုကိုလပစီမှာမဟုတ်ဘူးဆိုတော့ကိုနားလဲရအောင်အကြောင်းခရစ်တော်ကြောင့်အဲ့ဒီ beautiful gate ကတင့်တယ်တကားကဘာဖြစ်တော့လဲဆိုတော့စစ်မှန်တဲ့လပခြင်းဖြစ်သွားတာခရစ်တော်ကြောင့် inner beautyခရစ်တော်ကြောင့် real beauty ခရစ်တော်ကြောင့် forever beauty ရှိပါတယ်เนาะအခုဟိုဒီဗမာပြည်မှာတော့မရှိဘူးကတရုတ်ပြည်ဘက်မှာမရှိဘူး forever 21ဆိုတော့မင်္ဂလီဝုဒ်ရဲ့အင်ဂျင်ဒီဇိုင်းရှိတယ်ရှားဘူးလားတော့မသိဘူးเนาะနာမည်က forever 21เนาะစတာလင်းလို့ဆို online sea shopping လုပ်တယ်ဆိုတော့အကြောင်းပါပေါ့forever 21ကပြောတာပါဝုဒ်တဲ့လူတွေကလည်းပဲဟောမှာforever သူတို့ကိုသူတို့ forever 21လို့ချင်းကျင်တာတကယ်တော့အားလုံး21ကျော်တဲ့သူတွေပြည့်ဝနေတာနော်ဆိုတော့ forever beauty forever life ဆိုတာကတော့ဒီကနေ့တကယ်ခရစ်တော်အထက်ကပဲဒါကြောင့်မို့တင့်တယ်တကားနာမှာတင့်တယ်တဲ့ခရစ်တော်ကိုတွေ့ဖို့အရေးကြီးတယ်တင့်တယ်တကားနာမှာလောလောဆယ်တော့စံစားပဲရှိတယ်နော်လို့လို့ဇေဘွားကမလောက်ဖြစ်နေအကြောင်းမလို့တင့်တယ်တကားတဲ့တင့်တယ်တဲ့တကားအစ်စ်ဖြစ်တဲ့ခရစ်တော်ကိုမြင်ရဖို့အရေးကြီးတယ်ဆိုတော့နားလဲရအောင်เนาะเนาะ okay now အဲ့
မှာရှိတဲ့သူကအမိဝမ်းတွင်တဲ့ကချင်းမဆွမ်းတော်သူနော်အမိဝမ်းတွင်တဲ့ကချင်းမဆွမ်းတော်သူဘဝပေးအချိန်နေရတောင်းစားဖို့အကြောင်းဖြစ်လာတာပေါ့နော်ဒါကတော့သူဆုံးဖြတ်ချက်ပဲနော်ဘုရားနဲ့မွေးလော်မလားသူ့အချိန်ကိုတောင်းစားခြင်းနဲ့မွေးလော်မလားလူတိုင်းလူတိုင်းကတော့ကိုယ့်ကိုယ်ကိုကြည်တိုင်းငါလှုပ်ရှားမှရမှာငါကလှုပ်ရှားမှရှင်မှာလို့ဒါလူတိုင်းတွေ့တယ်နော်ဒါဆိုတော့ဘဝမှာလုံနိုင်မှစားရမယ်ဟောလှုပ်လှုပ်ရှားမလုပ်ဘူးလို့ဘုရားပြောတာတော့မဟုတ်ဘူးလေနော်ဆိုတော့ဒီလိုဒီလူဆိုတော့ပို့ဆိုးတာပေါ့သူ့ရဲ့မပြည့်စုံတဲ့ဘဝမှာသူ့ဘဝကိုဖြည့်ဆွမ်းပေးဖို့ဆိုတာကတော့သူ့ရဲ့အခြေအနေကိုသူအကြောင်းပြုပြီးတော့သူ့ဘဝအတွက်တကယ်သူဘာပဲရှာလဲဆိုတော့နော်သူဝမ်းစာပေါ့နော်သူဝမ်းစာသူတက်နိုင်သူရှာတယ်ဘဝပေးချင်တဲ့တောင်းစားဖို့အကြောင်းဖြစ်လာတကယ်တော့လူတွေဟာခဏညီမပြောလို့ဒီတောင်းစားကသူကိုယ်တိုင်သူဘဝရဲ့လိုအပ်တာနဲ့သူဘဝအတွက်လိုချင်တာကိုသူတကယ်တော့ပိုင်းခြားမသိပါဘူးကွဲကွဲပြားပြားသူပိုင်းခြားမသိပါဘူးသူလိုချင်တာကရွှေငွေသူလိုအပ်တာလဲရွှေငွေလို့ပဲထင်နေတာတကယ်တော့သူလိုချင်လို့ရွှေငွေတောင်းတယ်သူလိုအပ်လို့ရွှေငွေရတယ်ဒါပေမဲ့သူ့ဘဝအတွက်စစ်မှန်တဲ့အဖြေမှမဖြစ်လာဘူးတခါတလေမှာကျွန်တော်လိုအပ်တာလဲရွှေငွေကျွန်တော်လိုချင်တာလဲရွှေငွေငါလိုချင်တဲ့ရွှေရရင်တော့ပြီးပြီကွာငါလိုအပ်နေတဲ့ရွှင်ငွေရတော့ပြီးပြီကွာလို့လူတွေကဒီလိုပဲစဉ်းစားတယ်ဒီအကြောင်းလူဟာကိုလိုအပ်တဲ့အရာနဲ့ကိုလိုချင်တဲ့အရာကိုတောင်မှအမှန်မပိုင်းခြားတတ်ကြဘူးတကယ်ဆိုရင်နော်တကယ်ဆိုရင်လူတွေကလေအကြောင်းဘာနားလေရတယ်ဆိုရင်ဒီတောင်စားအမိဝန်းနေတော့ကအချင်းစွမ်းတော်သူဟာသူ့ဘဝပေးအချိန်နေရသူကတောင်းစားဖို့အကြောင်းဖြစ်ပြီမဲ့တကယ်တော့သူ့ကိုယ်သူမတောင်းစားရင်လည်းမဖြစ်ဘူးလေနော်တောင်းစားမှပဲရမှာတကယ်တော့သူ့လိုအပ်ချက်နဲ့သူ့လိုချင်တာဟာရွှေငွေကအဖြစ်မပေးဘူးဆိုတာသူလုံနေရင်းနဲ့သူ့ကိုယ်သူမသိဖြစ်နေတာနော်ဘာလို့ဆိုသူကမထူးခြားလာဘူးလေဘာမှမထူးခြားလာဘူးတော့တနည်းအားဖြင့်သူကိုယ်တိုင်ကလည်းပဲဒီအချိန်နေဒီအလေအလာခုနအလေအလာပေါ့နော်ထားလေရှိတယ်ဒီလုံနေကြအလုပ်ကိုသူခြေနဲ့သွားပုံရတယ်နော်မခြေနဲ့လို့လည်းမရဘူးလေသူ့ဘဝဒီလိုဖြစ်နေတာဟုတ်ဩငါဘဝဒီလောက်နဲ့ဆိုငါဒါနဲ့ပဲခြေနဲ့နေရတော့မှပေါ့လို့ပဲသူအဲ့လိုတွက်သွားတာနော်အဲကြောင့်ထားလေးရှိတယ်တနည်းအားဖြင့်တောင်းစားလေးရှိတယ်ဩငါဘဝဒီလောက်ပဲငါဒါပဲလုံတင်တာဗောငါဒီအလေးလာထဲမှာပဲကြီးပြင်းတင်တာဗောလို့လူတွေကဒီလိုတွက်ထားတယ်တနည်းပြတာကတဘာဝအတွေးတွေနော်တဘာဝအတွေးအဲ့တော့ဒီအလေးအလာအလေးထားထဲမှာပဲသူပျော်သွားပုံရတယ်နောက်တစ်ခုသူ့မိတ်ဆွေတွေကလည်းပဲဒီအလေးအလာထဲပဲတွန်းပို့တာအာမင်းအချင်းမစွမ်းမှုတွေကွာမင်းငါတို့နဲ့မတူမင်းတော့တောင်းစဩလူတွေကလေဩမင်းကဇပင်းညက်တတ်တာစံစာဖတ်မနေနဲ့မင်းကအလဖန်တီးရှင်ပဲလောက်တတ်တာစန်းစာနဲ့မင်းဆိုဩကြည့်တော့လူတွေကဒီထက်မှပဲကျွန်တော်ကိုယ်ကန့်တတ်ထားလိုက်တာအာမင်းကမာလာရှန်ကောပဲချက်ထားတာဒါပဲချက်ဟိုအွန်လိုင်းသင်တန်းတွေပါတက်နေနေအေးလူတွေကအဲ့လိုသွားကန့်တတ်ပလိုက်တာနော်တခါတလေမှလို့ဩဟုတ်တာပဲငါကဟိုဒါပဲချက်ပြီးတော့ရောင်းစားတော့မယ်အလေးလာထဲမှပဲတခါတလေကိုမြင်သွားတတ်တယ်ငါတသက်လုံးပဲကွာသူများခေါင်းပဲကန်ပြီးတော့မှငါပတ်ဆိုင်ယူတဲ့အလေးလာနဲ့ပဲငါ့ကိုဖះဒီလိုပဲထားထားတာပါလေဆိုပြီးတော့ထင်သွားတတ်တယ်အလေအလာအလေလာအဲ့ဒီအလေထားမှလေလူတွေကကိုယ့်ကိုကန့်တတ်တယ်ပောင်းကျင်လဲကိုယ့်လာကန့်တတ်တယ်ဟုတ်တယ်လေမင်းမျိုးရိုးကအလပင်စားတဲ့မျိုးရိုးလေအေးအဲ့လိုမျိုးမင်းမျိုးရိုးလူကចောင်းဆံမှလှုပ်စားတဲ့မျိုးစားလေအိုးဟိုကြောင်းဆံမှလာမလှုပ်စားနဲ့အေးအဲ့လိုမျိုးလူတွေကန့်တတ်တော့အော်ဟုတ်ပါပါငါလေအေးမင်းစားတဲ့နာအရန်ကောင်းတာသူများလည်းအရန်ရှင်းတာဒါပဲလို့နော်စိတ်ကူးရောက်ပြီးတော့ဟိုမှာစန်းစာချောင်းတွေပါတက်နေနေအေးအဲ့လိုမျိုးလူတွေကလာကန့်တပ်လာတာအလေးအထအဲထဲမှာနော်လူတွေကလေအဲ့ပ
ပြီးချိန်မစွမ်းတဲ့သူမင်းမင်းမင်းအဒီချိန်နေဖြစ်တဲ့အတွက်မင်းလေမင်းတောင်းစားဖို့ပဲကောင်းတယ်လေကွာဟုတ်တယ်မလားထပ်ပြီးတော့မှသူမောက်ဆရာကြီးလာမလို့နဲ့မင်းတောင်းမဲတောင်းစားမင်းတရားမဟောစားနဲ့အဲတဘောတောင်းမဲတောင်းစားအဲအဲ့လိုမျိုးကန့်တပ်လိုက်တာမင်းလိုရာရွှေငွေလေးနော်အဲ့တော့မင်းဘာလုပ်လဲမင်းလိုရာရွှေငွေပဲ မင်းဘဝအတွက်ရွှေပဲရှာငွေပဲရှာနော်အဲ့ဒီအထက်မှာပဲနေဖို့မိတ်ဆွေတွေရတယ်နော်ငါတို့စေနာနဲ့ပြောတာနော်မင်းငါတို့စေနာမစောကနဲ့အဲဒီလိုကလာသေးတာမင်းငါတို့ကမင်းတငယ်ချင်းတော့တလောက်ရင်းနှီးလို့ငါတို့အကောင်းဆုံးအကြံပေးတာမင်းငါတို့ကလမ်းမရောက်စီတော့မဟုတ်ပါဘူးသူတို့သိချစ်လို့သိခင်လို့ တကယ်မောင်နှမအရင်လိုမျိုးယင်းနီးလုံးလုံးပြလိုက်တဲ့အကျံစီကကိုဘဝတည်ရောပဲတသက်လုံးတတောင်းစားပဲတသက်လုံးအလဖန်ကြီးရှင်ပဲတသက်လုံးကြောင်းစရာမှာပဲအဲ့အဲ့လိုမျိုးနော်ဒါကြောင့်မလို့တခါတလေမှာကျွန်တော်တို့ကလောကအလိအလာတဘာဝအထဲမှာအလိအထအထဲမှာကျွန်တော်တို့ကိုကျွန်တော်ကန့်တတ်လိုက်တယ်ပတ်ဝန်းကျင်ကလည်းကန့်တတ်တော့ကျွန်တော်အဲ့လိုအကန့်တတ်ခံလိုက်တယ်နော်တကယ်တော့ တကယ်တော့အဲ့ဒီချိန်မစွမ်းတဲ့သူကိုအဲ့ဒီအလိအလာအထဲမှာတိုက်တွန်းတဲ့သူတွေကိုယ်ကခရစ်တော်ကိုမှမရဘူးနော်ခရစ်တော်မရတော့တဘာဝကျတဲ့အလုပ်ပဲလုပ်ခိုင်းတယ်ဟုတ်တယ်လေချိန်မစွမ်းတာတောင်းစားဖို့ဘာဝနဲ့စရာလို့လေနော်ချိန်မှမစွမ်းတာမင်းကဟိုစိုက်ကနင်းစားဖို့မဖြစ်နိုင်ဘူးလေဟုတ်တယ်မလားချိန်မစွမ်းမှတော့တောင်းမဲတောင်းစားလေဒီထက်မင်းအစ်စ်မကျော်နဲ့ဒါစေနနာနဲ့ပြောတာ မှန်တော့အလုပ်ကိုပြောတာလေသူတို့ကလေတဘာဝတက်လွန်နေအောင်နားမလဲလက်ခါကျတော့ခရစ်တော်ကိုမရတဲ့ခါကျတော့အဲ့ဒီတဘာဝအထက်မှာပဲကိုယ်ကိုအဲ့ဒီအလိလာအထက်မှာပဲနေစီတယ်အဲ့ဒီအလိလာကိုပဲစဉ်းစားစီတယ်နော်အဲ့တော့ဒီချင်းစွမ်းတဲ့သူကလေတနေ့တနေ့သူငွေရနေတာဩအေးငါလဲတောင်းစားတော့ပုံမှန်လေးငွေရတာပေါ့နေ့တိုင်းလဲငွေရနေတာဟုတ်နော်ဒီကောင်းလာဘလောက်လဲနော် ဟိုစေးဆိုးပေးလိုက်ရင်ဘယ်လောက်လဲအော်သူကငွေရတယ်ပုံမှန်လဲငွေရခဲ့တာနော်အဲ့ဒါတက်တက်လုံးလောက်ခဲ့တာပဲပြန်ကြည့်လိုက်တော့ဘာမှလည်းမထူချလာပါဘူးနော်အဲ့လိုဖြစ်နေတာပုံပြီးတော့ဒီတန်းစားဝမ်းမမြောက်ပါဘူးပြန်ရလာရတယ်နော်သူ့တနာတဲ့သူတွေရှိတယ်ဟိုသူ့မတနာတဲ့သူတွေရှိတယ်ဒါကတော့လူမျိုးမျိုးရှိတယ်နော်ပုံမှန်ငွေရတယ် နေ့တိုင်းလဲငွေရတယ်ဒါပေမဲ့ထူးခြားတဲ့ဝမ်းမြောက်မှုသူမခံစားဘူးငွေကမထူးခြားစေဘူးငွေကမပြောင်းလဲစေဘူးငွေကလေဘယ်ဘဝမှာပဲနေခိုင်းတောင်းစားဘဝမှာပဲနေခိုင်းနော်အကန့်အသတ်ဘဝထဲမှာပဲနေခိုင်းငွေကတနေ့တနေ့မနဲ့မိုးလင်းလာရင်စပင်းကိုဘယ်လိုပုံစံလုပ်ရမလဲနော်အရာကိုဘယ်လိုစတိုင်နဲ့ဆိုးရမလဲဒါပဲနော် ဒီရောင်နဲ့ဒီရောင်နဲ့ဆက်ပေးလိုက်ငွေဘယ်လောက်တောင်းလို့ရတယ်လဲအေးဒါပဲစဉ်းစားကြည့်နော်ဆိုတော့ဒါတွေကတနည်းအားဖြင့်အလိအထအလိအထနော်အလိအနာနော်ဆိုတော့ရွှေငွေနော်နောက်တစ်ခုကချိန်မစွမ်းတဲ့သူတင့်တယ်တကားထားလေးရှိတယ်ရွှေငွေအဲ့တော့ကြည့်နော်ရွှေငွေဘဝမှာလိုအပ်တဲ့အရာ လိုချင်စရာအများကြီးရှိပါတယ်မပြီးနိုင်ဘူးကျွန်တော်ဘဝမှာလိုအပ်တာဟိုကျွန်တော်အိမ်မှာတစ်ခုပြီးတစ်ခုလိုနေတာပဲနော်လိုလို့ဝယ်လာလိုနေတော့မယ်လိုလဲလိုချင်တာလိုလဲလိုချင်တော့မယ်ဘယ်တော့မပြီးဘူးနော်ဒါဆိုရင်စစ်မှန်နဲ့လိုအပ်တဲ့အရာနဲ့စစ်မှန်နဲ့လိုချင်တဲ့အရာကို ပိုင်းခြားနားလေဖို့ဒီဖြစ်ချက်ကကျွန်တော်စကားပြောနေတယ်။ပြန်ပြောမယ်နော်။ဘဝမှာလိုအပ်ပြီးလိုချင်စရာများစွာတက်တက်လုံးရှိတယ်။ဒါပေမဲ့ဒီချင်းဒီဖြစ်ချက်ကိုကြည့်ပြီးတော့စစ်မှန်နဲ့လိုအပ်သောအရာနဲ့စစ်မှန်သောလိုချင်သောအရာဘာဖြစ်တဲ့လဲဆိုတော့ကျွန်တော်ပြချပြနေတာ။နော်။အဲ့တော့ကြည့်ဒီချင်းစွမ်းတဲ့သူရဲ့ဘဝမှာရွှေငွေကသူ့ဘဝအတိတ်ပဲလား။ ခရစ်တော်ကသူ့ဘဝရဲ့အတိတ်ပဲလားဆိုတာရှင်းရှင်းလင်းလင်းမြင်သွားတယ်။တသက်လုံးသူ့ဘဝအတိတ်ပဲကိုသူရွှေငွေနဲ့အတိတ်ပဲဖွင့်ခဲလိမ့်မယ်။
ရွှေငွေနဲ့သူစကားပြောလိမ့်မယ်ငွေစကားနော်ဟိုဘာတိမဲလို့ပေါ့ခရစ်တော်မလာခင်တိချိန်ကြီးတော့အစံပေးပါပစ္စံပေးပါခရစ်တော်နဲ့မတွေ့ခင်ချိန်တော့ငွေကြောင်းပဲနော်ငွေရောငွေငွေအလုတ်လုတ်ရလာရတယ်ဒါပေမဲ့ခရစ်တော်နဲ့မတွေ့မချင်းငွေဒါရပြီနဲ့သူကတောင်းစားပဲသူလည်းတောင်းစားပဲဘာမထူးငွေရပြီတော့ဘဝမတိုးတက်လာနော်ခရစ်တော်နဲ့မတွေ့ခင်လေးတောင်မှခရစ်တော်နာမကိုဝမခံလေးတောင်မှသူငွေစကားပြောသေးတယ်ခရစ်တော်အတန်နဲ့ကြားလိုက်အာဒါဝိဒ်သားတော်ယေရှုကျွန်ုပ်ကဲပါဒါဝိဒ်သားတော်ယေရှုကျွန်ုပ်ကဲပါအဲ့ဒီဒါဝိဒ်သားတော်ယေရှုကသူတိထားတာလေဘလို့တိထားလဲစံစာကြားဘူးတာလေဒီနေ့ကျမ်းစာကြားပြီးတော့ဟိုဒီထဲမှာပဲထည့်ထားတယ်ဒီထဲမှာမထည့်ဖြစ်ကျမ်းစာကိုကြားတယ်နှုတ်ကပတ်တော်ကိုသိတယ်နော်ပါဇက်ကဘာပြောလဲပုစံစကားပဲပြောနေတယ်တပတ်တပတ်ဘုရားကြောင့်မှကျမ်းနှုတ်ကပတ်တော်ကြားလာကြားတာပေါ့အတိတိုးလာတိုးတာပေါ့မဆုဆောင်တော့အထူကြီးဖြစ်လာနော်ဒါပေမဲ့ဘဝမှာလက်တွေ့ဝမခံဘူးကိုရောဟာကျွန်တော်ဘဝပဲကိုရောဒါဝိဒ်သားတော်ယေရှုကျွန်တော်ကဲပါလို့တခါမအောင်ဖြစ်ဘိုးသခင်ယေရှုဆိုတာဝီကြီးအဲ့လိုဖြစ်နေနော်ကြားတော့နှုတ်ကပတ်တော်မှတ်ထားတာနှုတ်ကပတ်တော်ဟောတာကပစံပစံနော်ဒါ၅တောင်းလေဟာဈေးများလိုက်လားအာကစ်ကြောင်းသွားပြီအမကြီးမရဘူးနော်အရင်နှောင်းကလို့ဟိုတစ်ထောင်နှစ်ထောင်ခစ်မဟုတ်တော့ဘူးဒါ၅တောင်းဒါ modern နော်ဒါ fashion fashion အဲ့သူကပြောသေးတာနားထောင်တာကတော့တပတ်တပတ်ဘုရားကျောင်းမှာပြောတာကတော့အမငွေစကားနော်ပြောဗာတိမဲလဲအဲ့လိုပဲယေရှုနဲ့မတွေ့ခင်အချိန်တော့တိတော့တိထားတယ်သူ့ရဲ့ရင်ထဲမှာသူကဂျူးတူမျိုးဆိုတော့ငငယ်ကကျမ်းစာကြားဘူးတော့သူများသူ့ယေရှုလက်လာပြောတယ်လေသူကချက်ချင်းအော်လာတာယေရှုတော်မဟုတ်ဒါဝိဒ်သားတော်ယေရှုလေအဲဒါသူကအရင်မြစ်ပါတည်တာဒါဝိဒ်ကနေဆင်းသက်လာမယ့်ယေရှုပေါ့သူတို့ရဲ့မေရှိယကယ်တင်ရှင်သူကောင်းကောင်းတည်ထားတာတသက်လုံးတည်ပေမဲ့တသက်လုံးဘယ်တော့မှမလုပ်ဘူးတသက်လုံးပါပြောလဲမနဲ့ထားတာနဲ့ပတ်စံပေးပါပေးပါပေးပါနောက်ဆုံးညအိမ်မက်မက်တော့အဲပတ်စံပေးပါဆိုတာကသူအိမ်မက်ထဲမှာပါသွားအောင်ပါနော်ဆိုတော့ကြည်အဲ့ဒီငွေကဘာမထူချောက်တမ်းမဲ့ဒါဝိဒ်သားတော်ယေရှုလို့သူအော်ခေါ်လိုက်တဲ့နောက်ပိုင်းမှာတော့သူကမထူတော့သူကဘာပါလဲထူချသွားတယ်ငွေစကားမပြောတော့သူအလင်းရသွားတယ်သူကအရင်တော့မောင်းနေတာငွေစကားပြောပြီးအမောင်ထဲမှာနော်လင်းနေထင်နေတာမဟုတ်ဘူးငွေကသူ့ဘဝကိုအမောင်ထဲပဲထားတာအမောင်မှာပဲချုပ်ထားတာငွေစကားနဲ့သူကတရားစားပဲဖြစ်နေတာမတိဥကုတ်ကူကိုငွေငွေတိန်ထောင်နဲ့တောင်းနဲ့ချီပြောပြီးတော့ကိုကတောင်းစားဖြစ်မှန်းမသိအမောင်ထဲမှာရောက်မှမသိရောက်နေကြတာတချို့လူတွေနော်ဘုသူ့ကိုမှရည်ရွယ်ရည်ညွှန်းမပြောခရစ်တော်ကိုခရစ်တော်ကိုဝန်ခံခြင်းနှုတ်မွေခြင်းမရှိတော့ကတော့တိန်တန်းထောင်ချီပိုင်နေလဲအမောင်ထဲမှာပဲခရစ်တော်နဲ့ယဉ်နေပတ်သက်ပြီးတော့ခရစ်တော်နဲ့မွေ့လောပြီးတော့မသွားလို့ကတော့တင်အလင်းထဲမရောက်ဘူးတင်ရဲ့ငွေကြေးကတင့်ကိုအမောင်ထဲမှာပဲထည့်ထားမှာအကန့်တထဲမှာပဲထည့်ထားမှာနော်အဲ့တော့ခရစ်တော်လည်းရသွားရောဟာခရစ်တော်မြင်စေခြင်းနဲ့အရင်တစ်သက်လုံးသူမမြင်ခဲ့ဘူးဟာအရန်အော်သွားယေရှုတင်လာဝမ်းမြောက်သွားတယ်သံဃာစားဝတ်လုံးပြစ်လိုက်မလိုတော့ဘူးငါအလင်းရသွားတယ်ငါတောင်းစားစရာမလိုငါငွေရှားစားစရာမလိုတော့ငါအလင်းပြီးတော့ခရစ်တော်တူတော့အလင်းနဲ့ပဲငါတော်တော့မယ်အော်ချက်ချင်းအဲ့လိုဖြစ်သွားတယ်အကြောင်းလို့အတ္တတာကိုထူချားစေတာကခရစ်တော်သူ့ကိုဝန်ခံခြင်းနော်အကြောင်းလို့ခုနခရစ်တော်မတိုင်ခင်တော့ငွေပေါ့ခရစ်တော်နော်ခရစ်တော်လည်းရောက်လာရောဝန်ခံလိုက်ရောသူ့ဘယ်သူမှကန့်တတ်လို့မရတော့မင်းတရားစားပါလားပြောလို့မရတော့ဟမ်ငါဖရာသားငါတရားစားသားမဟုတ်ပေါ့တရားစားမဟုတ်ပေါ့အခုငါအလင်းရသွားပြီတာမန်အလင်းမဟုတ်နော်ခရစ်တော်ပေးတဲ့အလင်းမင်းတို့မင်းတို့မွေးကလေးကအလင်းရှိပြီမဲ့ငါကအခုခရစ်တော်ကြောင့်เนาะဖရာရဲ့အလင်းကိုရတာမင်းတို့ကအဖေမေကပေးတဲ့เนาะမျက်လုံးအလင်းငါကခရစ်တော်ပေးတဲ့အလင်းရသွားတာငါ့ကိုလာမနေနဲ့လားအဲ့လိုဖြစ်သွားတာเนาะဒါကြောင့်မလို့ဒီကနေ့ချင်းမစွမ်းသူရဲ့ဘဝမှာရွှေငွေကအတိတ်ပဲလားခရစ်တော်ကအတိတ်ပဲလားဆိုတာကောင်းကောင်းเนาะပိုင်းခြားဇာအကြောင်းဖြစ်သွားတယ်ပြီးရင်သူ့ရဲ့ချုံနောင်နဲ့သူ့ရဲ့ချီတန်ဆွမ်းသွားတာနော်တသက်လုံးသူလာမလျှောက်ဘူး
တသက်လုံးလက်မျက်စိမမြင်ဘူးဟာလွတ်သွားတာအဲ့ဒါပါလေရွှေကမလွတ်စေဘူးငွေကမလွတ်စေဘူးခရစ်တော်ကလွတ်ပါစေတာအစစ်အမှန်ဖြစ်တဲ့ခရစ်တော်ရဲ့လွတ်ခြင်းကိုကျွန်တော်ရဖို့လိုတယ်ကဲဟုတ်ပြီပေတရုယောဟန်နော်ပေတရုယောဟန်ပေတရုယောဟန်ကသူတို့ကိုတရားစားပါတောင်းစွာရွှေငွေလေးများပေးပါအောင်ငွေစားလေးများရှိရင်ပေးပါအောင်သူတို့ပြောတော့ငါတို့မှာရွှေလည်းမရှိဘူးငွေလည်းမရှိဘူးအကြည့်နော်တကယ်လို့ဒါပေတရုတို့လေဘော့စ်ဖြစ်နေကြည်သူတို့ပါပေးမှာလဲရော့ရွှေယူသွားစမ်းရော့3,500ရော့3,000အဲသူပေးလူတော်သူကြည်နဲ့လားသူပတ်စံပေးတော်သူကြည်နဲ့လားစံပြီးတာမားတာလူတာမားတယ်လို့ကျွန်တော်မဆိုလို့เนาะရွှေသာရှိကြည့်ငွေသာရှိကြည့်ယေရှုနာမမပြောဘူးဘေးမှာလည်းမဟုတ်ဘူးเนาะအကြောင်းတစ်ခါတလေမှာရွှေငွေမရှိအောင်တင့်ကိုလောက်ခံခြေနဲ့လိုက်ခြေနဲ့လိုက်တင်ကရွှေငွေပဲလိုချင်တာရွှေငွေရရင်တော့ဒီငါတတိပြောက်နေနဲ့အပြတ်လူပြလိုက်မှာအင်းဒါပဲတန်တနေတာဒီနဲ့ကျွန်တော်ဖះမပေးဘူးတင်းနဲ့ကျွန်တော်ရွှေငွေရအောင်မလုပ်ထားပေးဘူးကန့်တတ်ထားပလိုက်တာဘာဖြစ်လို့လဲတင်းနဲ့ကျွန်တော်ရွှေငွေရှိရင်ကြွားမှာအဲငါပေးလိုက်တယ်ငါကူညီလိုက်တာလေဟောကြည့်ဒီမှာဖြတ်ပိုင်းတော်ရှိသေးတယ်ဂုံပြုတ်လက်မှတ်တော်ရှိသေးတယ်အမဘောင်နဲ့ချိန်ထားအဲအဲ့လိုလုပ်ချင်တာအဲ့လိုလုပ်ချင်တာနော်အကြောင်းလို့ဒီကနေ့ကျွန်တော်ရဲ့အတ္တတမှာဖះကလေကျွန်တော်ကိုရွှေငွေမရှိအောင်လုပ်ထားတာကျေးဇူးတင်လိုက်ကျေးဇူးတင်လိုက်ပေတရုနဲ့ယောဟန်ကိုရွှေနဲ့ငွေမရှိအောင်เนาะလောက်ထားတာဘာလို့ရွှေငွေရှိသူတို့ရွှေငွေပဲပေးမှာစုတောင်းမနေနဲ့ကြားတယ်ယော့ငွေယူသွားအဲအဲ့လိုမျိုးလာပါဒါကြောင့်မလို့လေဘုရားအကုန်လုံးကန့်တပ်လိုက်တာအကုန်လုံးဖြတ်တောက်ထားလိုက်တာရွှေငွေမရှိအောင်လောက်ထားတယ်တငါတဲ့ဘဝမှာကြည်ပြင်းလာဖို့ဖရားလှုပ်ထားတာเนาะမထောင်လွှားအောင်လို့မထောင်လွှားအောင်လို့ဟိုပါရိရှဲသားတာဆိုရင်တို့အော်မလေးတငါတဲ့ဖြစ်အောင်ဖရားခွင့်ပြုထားတယ်ပညာမဲ့ဖြစ်အောင်ဖရားခွင့်ပြုခဲ့တယ်ပြီးရင်စံစာကြောင်းဘွဲ့မရအောင်ဖရားကန့်တတ်ထားခဲ့တယ်ပြီးဂါလိလဲနေဆိုရဲလူတကာအထင်သေးခံရတဲ့နေရာမှာမွေးလာဖို့နန့်ခမ်းမှာပဲနေထိုင်ဖို့အင့်ကိုဘုရားကန့်တတ်ထားတာအဲအဲ့လိုမျိုးကျွန်တော်တို့နေချင်တာဂျပန်ဒါပေမဲ့ဘုရားနော်ကြောင်မှာပဲထားထားတာအဲအဲ့လိုမျိုးဘုရားကန့်တတ်တာဘာဖြစ်လို့ဆိုတော့ဟိုဒီကြောင်မှာမဟုတ်ပဲနဲ့ဂျပန်မှာလို့ကတော့အမလေးဂျပန်ချမှာမဟုတ်တော့အဲအဲ့လိုမျိုးလေအကြောင်းလို့ဘုရားကန့်တတ်ထားတာပေတရုနဲ့ယောဟန်ကိုတငါတယ်ပဲဖြစ်အောင်เนาะရွှေငွေမရှိအောင်ပညာမဲ့အောင်စံစာကြောင့်မစင်းအောင်เนาะဂါလိလဲနဲ့လူတကာကအထင်သေးတဲ့နယ်မှာပဲမွေးဖွားကြီးပြင်းအောင်ဘုရားကန့်တတ်ထားကျွန်တော်ကမကြက်ဘူးဟာငါပညာမတတ်ဘူးငါဘွဲမရဘူးငါတငါတယ်กว่าငါကလူတကာအထင်သေးတဲ့နယ်ကกว่าတကယ်တော့လေဂါလိလဲနယ်လေဘုရားရောက်တာပဲနော်ဟိုပညာမဲ့အထက်မှာလည်းဘုရားနေတာပဲတငါတယ်ကိုလည်းဘုရားခေါ်လို့ရတာပဲနော်အကြောင်းမလို့ဒီကနေ့ပေတရုနဲ့ယောဟန်အထက်ထဲမှာရွှင်ငွေမထည့်တာပဲသူကိုယ်သူပဲထည့်ထားပြီအကြောင်းပေတရုနဲ့ယောဟန်တို့ဆွဲလန်းစရာယေရှုခရစ်ပဲဖြစ်သွားပေတရုနဲ့ယောဟန်တို့ဘဝမှာဘာမှမရှိဘူးရှိတဲ့အရာအပြည့်ပဲပြီးလိုက်နော်။ဟိုရွှေငွေရှိအောင်ရွှေငွေတဝက်ယေရှုခရစ်တဝက်ပြေးပေးနေဦးမှာ။ဟုတ်လား။အကွာယေရှုခရစ်ပဲရှိတော့ယေရှုခရစ်ပဲပြေးစရာရှိတာ။အေးအပြည့်အဝပြေးဖို့ဖြစ်တယ်။အပြည့်အဝလက်ခံထားဖို့ဖြစ်တယ်။နှုံးမွေဟိုရသွားတဲ့လူကသူရွှေငွေရလို့ချမ်းသာတာလား။ယေရှုခရစ်ကိုရလို့ချမ်းသာသူမပိုင်းချတတ်ဖို့ဖြစ်သွားလိမ့်မယ်ဟုတ်လား။နော်။အကြောင်းလို့သင်ယေရှုခရစ်ပေးအပြည့်အဝပေးဒီအပြည့်အဝပေးဖို့ဆိုအပြည့်အဝလက်ခံထားနော်ယေရှုခရစ်တဝက်ဟိုဘဝဘွဲ့တဝက်မလုံးနဲ့လေနော်ယေရှုခရစ်တဝက်ဟိုပတ်စံတဝက်မလုံးနဲ့ယေရှုခရစ်ကိုအပြည့်ဝအနေအားပေးအပြည့်ဝမွေးလောဒါမှအပြည့်ဝယေရှုခရစ်ကပြန်ပြီးတော့စီစဉ်သွားဖို့ရှိတယ်နော်အကြောင်းဒီအချိန်ကြီးဟာ
ဖယားကလေကြည့်နော်ဒီတောင်စားကိုကောဒီနေရာကိုကောဒီအခြေအနေကိုကောပေတုလို့ကိုကောသူကလေတကယ်တော့ဒီနေရာရအကန့်တပဲလေလူကောတောင်စားကောနေရာကောအခြေအနေကောနော်အလုံးကအကန့်အသတ်ပဲဒီလူဖြစ်လာမယ်ဒီလူထဲကဒီနေရာမှာဒီလူဘဝမှာပေတုလိုမျိုးအကန့်အသတ်ထဲမှာဒီလူမျိုးနေရာမှာဗိမ္မာန်တော်ဆိုတဲ့တင့်တဲ့တကားမှာဒီလူတရားစားဘဝမှာဒီလူဖြစ်လာမယ်ဘသူယုံလဲဘသူမှမယုံဘုရားလေသူ့ကိုယုံဖို့အတွက်ယုံကြည်စရာမရှိတဲ့အချင်းကိုကျွန်တော်တို့ကိုပြေးပြတာဖြစ်တယ်။ပြောမယ်နော်။ဖယားကသူ့ကိုယုံဖို့အတွက်မယုံနိုင်စရာအဖြစ်အပျက်တွေကိုကျွန်တော်ဖြတ်တန်းခံတယ်။ဟုတ်လား။ဖယားလှုပ်တာတာ။ဖယားလှုပ်တာတာ။ဖယားခွင့်ပြုတာတာ။ဟုတ်။အကြောင်းလူကအပြင်ပန်းပြဿနာပဲဖြေရှင်းခြင်းဖယားကအတွင်းတဲ့ကပြဿနာဖြေရှင်းပေးလိုက်တာနော်အဲ့တော့ကြည့်နော်ပြန်ပြောမယ်နော်လူကအပြင်ပန်းစာဝန်နေပြည်လဲဖို့ရှာတယ်အပြင်ပန်းစာဝန်နေရုံးကံဖို့တိုက်တွန်းတယ်အပြင်ပန်းဒါငါတို့လူဖြစ်နိုင်ဒါလောက်ကိုလောက်ရမယ်အလေထားဆိုပြီးတော့တွန်တင်ပြီးတယ်အပြင်းမှန်းနော်ဒါပေမဲ့ဖယားကအတွင်းထဲကလွတ်ခြင်းအတွင်းထဲကဝမ်းမြောက်ခြင်းအတွင်းထဲကကြည်နက်ခြင်းအတွင်းထဲကခွန်အားကိုထည့်ပြီးလိုက်တဲ့အခါအပြင်းမှန်းပါသက်သေဖြစ်အပြင်းမှန်းပါအဲ့ဒါမှအစ်စ်ဖြစ်သွားတာဟောသူကအပြင်းမဲ့ပတ်စံရဲ့เนาะဟိုဒီအချင်းရဲ့ဒါပဲဝိုင်းဖြည့်ရှင်းတော့တနေ့တနေ့ဒါပဲစူးစမ်းဖြည့်ရှင်းတဲ့အခါမှာအတွင်းထဲမှာမလို့အတွင်းထဲမှာမလို့တော့အပြင်းကဘလောက်ကြီးပဲသူပုံမှန်ငွေရနေစီသူကခြေမစွမ်းလာဘူးเนาะအကြောင်းမလို့ဒီလူတွေကဗိမ္မာန်တော်အရှိမှပဲလာတယ်လာထားထားပြီးတော့ဘုသူ့အထဲကိုမခေါ်သွင်းတော့ဆိုယေရှုအထဲကိုမခေါ်သွင်းတော့ဒီချုပ်ကမပေါ်တယ်။အဲ့တော့နောက်ပြီးတော့လူတွေကပြဿနာကိုဒီတရားစားကိုယ်ကနေငါပြဿနာကိုငါဖြေရှင်းရမှာပေါ့။လူတွေနဲ့ပဲကိုယ်ပြဿနာကိုဖြေရှင်းခြင်း။ပြီးရင်သူ့ပတ်ဝန်းကျင်ကလည်းတိုက်တွန်းတာသွားဗိမ္မာန်တော်မှာသွားတောင်းစားလူတွေနဲ့ပဲပြဿနာကိုဖြေရှင်းခိုင်းတယ်။နော်ကြောင်လို့ဒီကနေ့အပြင်ကလူတွေကတခါတလေမှာကိုကောကျွန်တော်တို့ကလူနဲ့ဆက်ဆံဖြည့်ရှင်ဖို့အပြင်အရာနဲ့ပဲကျွန်တော်ဘဝကိုဖြည့်ရှင်ဖို့နော်ဒါပေမဲ့ပေတုနဲ့ယောဟန်တို့ကဘာနဲ့ဖြည့်ရှင်ပေးလိုက်လဲဆိုတော့အတွင်းမှာရှိတဲ့ဘုရားနဲ့ဆက်ဆံဖြည့်ရှင်ပေးလိုက်နော်အကြံလို့ဗိမ္မာန်တော်ဆိုတဲ့နေရာထက်နော်ဗိမ္မာန်တော်ဆိုတဲ့နေရာထက်ပတ်စံပေးနိုင်တဲ့လူထက်အဲ့ဒီဗိမ္မာန်တော်မှာယေရှုနေရာရဖို့ရည်ကြီးတယ်လို့သင်ပေါင်းသင်လိုက်တဲ့လူဟာဖယားနဲ့ပေါင်းသင်တဲ့လူဖြစ်ဖို့လိုတယ်နော်ဗိမ္မာန်တော်ဟာနေရာဖြစ်တယ်ပုဂ္ဂိုလ်ဟာလည်းတစားပလာဖြစ်တယ်ဒီဗိမ္မာန်တော် ਨੇ ဒီလူတွေဟာနေရာတစားပလာဖြစ်တယ်ဒါပေမဲ့အဲ့ဒီနေရာမှာခရစ်တော်ရှိဖို့လိုတယ်လို့အဲ့ဒီပုဂ္ဂိုလ်ထဲမှာခရစ်တော်ကရှိနေမှသာလေအဲ့ဒီနေရာ ਨੇ အဲ့ဒီပုဂ္ဂိုလ်ကအတိတ်ပဲရှိတယ်နော်
အကြောင်းယေရှုအသက်ထင်ရှားသွားတဲ့နေရာနဲ့ယေရှုအသက်ရှင်နေတဲ့ပုံကိုကအရေးကြီးတယ်အဲ့ဒါကကျွန်တော်တို့ဆက်ဆံဖြည့်ရှင်ရမယ်နေရာနဲ့လူဖြစ်တယ်ဘိမှန်တော်တိုင်းကယေရှုရှိခြင်းမှာရှိတယ်လူတိုင်းကလည်းယေရှုရှိခြင်းမှာရှင်တယ်ဒါပေမဲ့ယေရှုရှိနေတဲ့စုဝေးရအရက်ယေရှုရှင်နေတဲ့လူပုဂ္ဂိုလ်ဆိုရင်တော့တငါတယ်လားကိစ္စမရှိတင့်တယ်တကားမဟုတ်စုပ်ပြတ်နေတဲ့ကြီးတကားဖြစ်နေပြီစီအသွေးတုတ်တင်ထားတဲ့တကားဖြစ်လို့ကတော့ယေရှုရဲ့အသက်နေရာရတဲ့နေရာနဲ့ယေရှုကိုယ်တိုင်ရှင်နေတဲ့တငါတယ်ဖြစ်ပြီစီအဲ့ဒီထဲထဲမှာဆက်ဆံဖြည့်ရှင်ခြင်းကကျွန်တော်ပြဆင်မှန်တော့အဖြစ်ဖြစ်တယ်နော်အကြောင်းမလို့ဒီနေ့ဖြစ်ပြအဖြစ်ကျွန်တော်ရဲ့အသက်တာထဲမှာကိုယ့်ရဲ့ဘဝဒါကတော့ဟိုတမန်တော်တွေဒီအကြောင်းသူတို့ဟောမှာတော့မဟုတ်ဘူးเนาะတမန်တော်တွေကဟိုသူတို့ကတင်းတော်အကြောင်းဦးတည်တော်မှာဒါကဘဝအတွက်သင်ခန်းစာကိုကြောင်းကြည့်ပေးပါစေ